တရားလွတ်တော်ရှင်နေဦးကိုနေကိုတနက်နေ့ပြတ်သက်လှုပ်ချန်ခဲ့တဲ့အမှုမှာတနက်သမားကြည်လင်ကိုမတည်မချင်းကြိုးကွင်းစွတ်သက်စီဖြင့်ကြိုးမိတ်တည်တဲ့နဲ့ထောင်နဲ့အနှစ်20အဝင်းစော်ကိုမတည်မချင်းကြိုးကွင်းစွတ်သက်စီဖြင့်ကြိုးမိတ်တည်တဲ့ကြားခံစီဖို့ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးကဒီကနေ့ဖေဖော်ဝါရီလ15ရက်ကအပြီးသတ်အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ဒါပြင်ကြည်လင်ကို
ี่ยจนเราเองจนเราต้องเปลี่ยนมือใช่ไหมมีดีตัวนี้สั่นฮะคนนี้เรื่องตัวนี้ส่งเปลี่ยนไหมไอ้ยาตีมาจนเราเลยตีมาทีนี้ไปจนเราเนี่ยตัวนี้ไอ้ยาเปลี่ยนไม่ยากเลยอุกอันนี้เราจะขยันมุ่งมาเป่าเองเลยเสียพี่ก็รู้แต่ยังปูบังเราสองกันยังเทียนชาละจ้าทางด้านงานนี่เนี่ยเช่าเราทุกเช้าก็ยังสิทาดูเอาเงินทองเราเล่นทางนั้นต้องนึกจักกันสิบไม่ช้ามาเขวาเลยนี่เดี๋ยวสินะฮะอุจุยอันนั้นเนี่ยกินลูกบีโร่พี่อาเก่งเนี่ยเดี๋ยวสินไปอ่ะส่งชาตัวละพี่เด็ดด้วยส่งชาเจ้ากูจะนู่นลีซ่ามาวะดิโมกราซีแล้วยังมองมาสินี่เด็ดเดี๋ยวสินมันไหนเนี่ยดีนี่ก็รู้ตัวพัดูลุลุลละส่งชาไล่เด็ดนี่ทับพี่เด็ดด้วยดิโมกราซีนั่งกันเอาตะคุยเดี๋ยวสินลุลามุบมาจะนู่นมีอะไรจะนู่นจีนับไปလုံးချမှုမှာပါဝင်ခဲ့ကြတဲ့ကြည်လင်အောင်ဝင်းစော်ဆေးရဖြိုးနဲ့အောင်ဝင်းထွန်းတို့ကိုဖမ်းဆီးရမိခဲ့ပေမဲ့လုံးချမှုမှာအဓိကစေခိုင်းခဲ့သူအောင်ဝင်းခိုင်ကတော့ယနေ့ထိဖမ်းဆီးရမိခြင်းမရှိဘဲလွတ်မြောက်နေတာကြောင့်ဖမ်းဝရမ်းထုတ်ထားပြီးတရားခံပြေးဖြစ်ကြညာထားပါတယ်။ဟိုအောင်ဝင်းခိုင်နဲ့ပတ်သက်ပြီးတော့ဆွဲချက်ဟို तू ကတရားခံပြေးဖြစ်နေတယ်လေအဲ့တော့တရားခံပြေးဖြစ်နေတဲ့အတွက်တရားခံပြေးကိုမီးတဲ့အချိန်မှာဒါစစ်ဆေးပြီးသားတသိခံချက်တွေနဲ့ပဲသူ့ပေါ်မှာဆက်လက်ပြီးစစ်ဆေးပြီးတော့မင်းချပေါ်မှာပါ NLD ပါတီရဲ့ဥပဒေအကြံပေးတရားလွှတ်တော်ရှေ့နေဦးကိုနီယာ2019ခုနှစ်ဇန်နဝါရီ29ရက်ကရန်ကုန်ပြည်ပဆိုင်ရာလေစိတ်မှာအနီးကလုံးကြံခံရတာဖြစ်ပါတယ်။ဒီမှုမှာတသက်200နီးပါးကိုစစ်ဆေးခဲ့ပြီးရုံးချင်း104နဲ့2နှစ်နီးပါးကြာမြင့်ခဲ့ပါတယ်။